ဆရာတော်ဦးရမနေ့ကိုအစိုးရအသိမှတ်ပြုရုံးပိတ်ရက်ဖြစ်သတ်မှတ်ပေးဖို့ရခိုင်အမျိုးသားလှုပ်ရှားသူတွေကတောင်းဆိုခဲ့ကြပါတယ်ဒီသတင်းကိုတော့ကိုရိုနာခွန်ညိုကပေးဖို့ထားတာပါခင်ဗျာစနေမနက်9ရက်နေ့မှာကြောင်းတဲ့88နှစ်မြောက်ဆရာတော်ဦးတော်မနေ့မှာတက်ရောက်လာသူတွေကဆရာတော်ဦးတော်မနေ့ကိုအစိုးရအသိမှတ်ပြုရုံးပိတ်ရက်ဖြစ်သတ်မှတ်ပေးဖို့အခုလိုတောင်းဆိုခဲ့ကြတာပါဆရာတော်ဦးတော်ရဲ့ဂုဏ်ကိုအဓိကတန်ဖိုးထားတာပေါ့နော်ဒီမြန်မာနိုင်ငံမှာပထမဆုံးနိုင်ငံရေးကောင်းဆောင်တို့ဖြစ်တယ်အာရှတိုင်းမှာလည်းတကယ်နိုင်ငံကောင်းဆောင်တို့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့တိုင်းရင်းသားကောင်းဆောင်တယောက်ဖြစ်လို့သူတို့ကယုံပြားအဖြစ်ယုံပြားအဖြစ်မတည်မဲ့ဖြစ်ခဲ့ဘူးသူတို့ကပန်းချံတွေကိုတောင်းပြန်လို့ပိတ်ထားခဲ့တာတည်းရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့ကထပ်မံပြီးတော့ဘောနော်ကျွန်တော်တို့မြူစာထဲမှာလူတွေထပ်မံပြီးတောင်းဆိုတာဘောနော်ယုံပြားအဖြစ်တမတ်ပေးရန်ဆိုပြီးတောင်းဆိုပါတယ်တောတဲ့ကြောက်တဲ့အနေနဲ့ပြောရမယ်ဆိုရင်သမီးတို့ဘောနော်ကြောက်ခဲ့တဲ့အရှင်တိုင်းမဆဲဟိုဆဲဟိုအဲ့ဒီနဲ့ရအဲ့လိုနဲ့တမျိုးဆိုရင်ကြောက်ပဲပေါ့နော်ကျွန်မတို့ဒီဝတ်တမန်းလေးဆိုရင်ကြောက်ပဲဘူးဒါကြောင့်ကြောက်ပဲနေခိုင်းတယ်မပြေခဲ့ပါအချမ်းဖတ်မှုတွေဖြစ်ပေါ်နေတဲ့မုံတော်ပူးတော်မျိုးတွေကလွေပြီးကျန်တဲ့မျိုးတွေ73မျိုးတွေမှာ88နှစ်မြောက်ဆာတော်ဦးတော်မအခမ်းအနားကိုတပြိုင်တည်းကျင်းပနိုင်ခဲ့တာပါဒီဘွေကိုအောင်မြင်ပါမလားဒီဘွေကိုလုခွင့်မပြုမလားဆိုတော့ဆရာတော်ကဆိုရင်မလည်းအများကြီးရှိခဲ့တယ်ဒါပေမဲ့ဆရာတို့ဒီပကြည်စင်စစ်တေမျိုးပေါ်မှာရှိတယ်ပကြည်စင်ကဥဆောင်ပြီးတော့တကယ်တော့ဒီဘွေကိုမဖြစ်မနဲ့လုပ်မယ်ဘာပဲဖြစ်ဖြစ်အောင်လုပ်မယ်ဆိုပြီးတော့ဆရာတို့အနေနဲ့စူးစမ်းပြီးတော့ဒီဘွေကိုလုံချင်အပြင်ရခိုင်သားတွေဟာတကယ်တော့ဆိုရင်မုန်းတွေဟာတကယ်တော့ရှိရင်လေဟုတ်လားတကယ်တော့ရေစံစစ်တေအပြင်နဲ့ရခိုင်တို့ရဲ့အဓိကရခိုင်သားစစ်ဆရာတော်ဦးတော်ကိုဂုဏ်ပြုရတာရရှိအပြင်ဂုဏ်ပြုခြင်းအပြင်ဆရာတို့မှာတကယ်တမ်းစိတ်ဝမ်းတက်ကြွပြီးတော့အမျိုးဘာသာသာသနာဇာတိမတဲတုတ်ပေါ်လာမယ်ဆိုတဲ့ရေရွှေနဲ့ဆရာတော်ဒီဘွေကိုဖြစ်မြအောင်ကြိုးစားပြီးလည်ရတာပါအဲ့ဒီရခိုင်နာကိုရက်ွက်လိုက်ဗြိတိန်အဖွဲ့အစည်းတွေစာသင်ကျောင်းတွေစုပေါင်းပြီးဆရာတော်ရုပ်ထုရှိရာကိုလာရောက်ပန့်ချစ်ချကကန်တော်ချင်းတွေပြုလုပ်ခဲ့ကြသလိုစီမင်းထွန်းညွှန်ပြုလို့ပူဇော်ခဲ့ကြတာလည်းဖြစ်ပါတယ်ဆရာတော်ဦးတမအခမ်းအနားကိုရခိုင်ပြည်ရှိမြို့နယ်အသီးသီးအပါဝင်ရန်ကုန်နဲ့နိုင်ငံခြားရောက်ရခိုင်တန်းရသားတွေကနှစ်စဉ်နှစ်တိုင်းကျင်းပလေးရှိပြီးဆရာတော်ဦးတမနေ့ကိုအစိုးရအသိမဲ့ပြုရုံးပွဲရက်ဖြစ်သတ်မှတ်ပေးဖို့အချင်းချင်းတောင်းဆိုမှုတွေပြုလုပ်ခဲ့ပေမဲ့အခုချိန်လေးမရရှိသေးဘူးလို့ရုံးပွဲရက်ဖြစ်တောင်းဆိုနေသူတွေကဆိုပါတယ်ဆရာတော်ဦးတမဟာရခိုင်ပြည်နယ်စစ်တေမြို့ဇာတိဖြစ်ပြီးမြန်မာနိုင်ငံအင်္ဂလိပ်နေရှိကိုတော်လှန်ဖို့မြို့ရှိစိတ်သက်စတင်မူပွားပေးခဲ့သူတွေဖြစ်ပါတယ်နေရှိစံကျင်တရားတွေဟိုပြိုခဲ့မှုကြောင့်အချင်းချင်းထောင်တန်းချမှတ်ခံခဲ့ရသူတွေဖြစ်ပြီးဆရာတော်ဦးတမဟာ1939ခုနှစ်စံတမလ9ရက်နေ့မှာပြည်လည်တော်မူခဲ့တာဖြစ်ပါတယ်ကျွန်တော်ဝါနာခွန်ညောပါ